السلام عليكم ورحمة الله وبركاته. نحمده ونصلي ونسلم على رسوله الكريم. أما بعد، dengan masih tontia kona sana tongu pepo ni bare fadali namaz janama hadis so da bola shi re tamanu mya chi sallallahu alaihi wasallam ame shi re achau ya tongu po pao la bi so yin che che me ai kaisa ko amyan the amyan thong saung ywe saung ai kaisa ko amyan the amyan thong saung ywe lai ba ma chan cha sin ne မနောင်းနေစေနဲ့မြန်တဲ့ထက်မြန်အောင်အဲ့ဒီကိစ္စ၃ခုကိုဆောင်ရွက်ရမယ်တခုကတော့နမတ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်အမိရှိတဲ့နမတ်အချိန်ရောက်လာတာနဲ့တပြိုင်တည်းချက်ချင်းမဲ့နမတ်ကိုဖတ်လိုက်ပါနမတ်ကစားမဖြစ်မိစေနဲ့အထူးဖြင့်အမျိုးသမီးများအနေနဲ့ပို့ပြီးတော့ဂူယူဆက်ရမယ်ပလီရဲ့အဇန်အတန်ကိုစောက်ပြီးတော့နမတ်ဆွတ်ဖို့အရေးမကြီးဘူးနမတ်အချိန်ဝင်ပြီဆိုတာနဲ့တပြိုင်တည်းအဇန်အတန်မချားရပေမဲ့လည်းချက်ချင်းမဲ့နမတ်ကိုဖတ်လိုက်ရမယ်အမျိုးသမီးတွေဆိုတာအချိန်မရေကိုမတန့်ဖြစ်နိုင်တဲ့အကိမ့်ရဲ့ရုပ်တရက်ကိုမတန့်ဖြစ်သွားပြီဆိုရင်နမတ်လွတ်သွားလိမ့်မယ်အဲ့ဒီအတွက်အမျိုးသမီးများကပို့ပြီးတော့ဂယူဆိုင်ရမယ်အချိန်ဝင်တာနဲ့တပြိုင်တည်းနမတ်ကိုဖတ်လိုက်ရမယ်အမျိုးသားများအနေနဲ့ကလည်းပလီမာလာပြီးတော့ဂျမတ်နဲ့နမတ်ဖတ်ရမယ်နမတ်ကိုကစားမလုပ်မိစေနဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်အမိန့်ရှိတယ်နမတ်အချိန်ရောက်လာပြီဆိုတာနဲ့တပြိုင်တည်းချက်ချင်းပဲနမတ်ကိုဖတ်လိုက်ပါနမတ်ဘလို့အချိန်ဒီမှာမကစားမဖြစ်နိုင်ဘူးကစားလုပ်လို့မရဘူးအီမမ်ဟူဆိုင်းရဒီအလ္လာဟ်တာလနုကာဘလာမှာရန်သူတွေနဲ့ရင်ဆိုင်နေရင်းနဲ့နမတ်အချိန်ရောက်လာတဲ့ရန်သူတွေကစစ်ပွဲမရပြီးတော့အီမမ်ဟူဆိုင်းဒီခင်ကြီးဟာမိမိရဲ့ဂျမတ်ကိုနှစ်ဖက်ခွဲပြီးတော့ဆလာတူလ်ခေါဖ်ရဲ့ပုံစံနဲ့နမတ်ကိုဖတ်ပြီးအွမ်မတ်ကိုပြခဲ့တယ်ဒီလိုအချိန်တွေမှာလည်းနမတ်ကိုကစားလို့ပိုင်ခွင့်မရှိဘူးနမတ်ဟာအဲ့ဒီလောက်အရေးကြီးတာအဲ့ဒီလိုအချိန်တွေမှာအဲ့ဒီနေ့အစရနမတ်ကိုကစားလို့လိုက်လို့မိတော့အီမမ်ဟူဆိုင်းကိုအလ္လာဟ်ဂျဟန္နမ်နဲ့ကိုထည့်ပါမလားတို့တော့အီမမ်ဟူဆိုင်းတခင်ကြီးကအွမ်မတ်ကိုပြခဲ့တယ်ဒီလိုအချိန်တွေမှာလည်းနမတ်ကစားလို့ပိုင်ခွင့်မရှိဘူးဒုတိယတစ်ချက်ကဂျနာဇာအသက်ဖြစ်သွားပြီဆိုရင်အမြန်ထက်အမြန်ဆုံးဒဖန်လုပ်လိုက်ရမယ်အများသောနမတ်တစ်ချိန်မဲ့သာဘသောလူကျောက်9နိုင်10နိုင်လောက်အလ္လာဟ်မေခံသွားတဲ့အများသောဇောဟရ်နမတ်တစ်ချိန်လောက်ပဲအဲ့ဒီနောက်အမြန်ဆုံးဒဖန်လုပ်လိုက်ရမယ်ဇဟရ်နဲ့အစရကြမှာအလ္လာဟ်မေခံသွားတဲ့သာဘတို့အစရပိဒဖန်လုပ်လိုက်ရမယ်အများသောနမတ်တစ်ချိန်မဲ့ဂျနာဇာအသက်ဖြစ်တာနဲ့တပြိုင်တည်းအမြန်ထက်အမြန်ဆုံးဒဖန်လုပ်လိုက်ပါတတိယတစ်ချက်ကတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်အမိန့်ရှိတဲ့သားသမီးအရွယ်ရောက်လာပြီဆိုတာနဲ့သားသမီးကိုနိကာရှာဒီလုပ်ပေးလိုက်ပါအလ္လာဟ်ကိုကြောက်တဲ့သားသမီးဆိုရင်တော့ဂုဏကိုရှောင်မယ်အလ္လာဟ်ကိုမကြောက်ဘူးဆိုရင်တော့ဂုဏတွေကိုကျူးလွန်မိမယ်အကယ်၍သားသမီးကိုနေကာရှာတိမလုပ်ပေးလို့သားသမီးကဂုဏတွေကိုကျူးလွန်မယ်ဆိုရင်အဲ့ဒီရဲ့အဖြစ်ကမိဘခံရလိမ့်မယ်မိဘရဲ့ခေါင်းပုံကိုလာလိမ့်မယ်အဲ့ဒီတော့အရွယ်ရောက်လာတဲ့နေ့တိုင်းနဲ့နေကာရှာတိလုပ်ပေးလိုက်ရမယ်ဒါတမန်တော်မြတ်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်ရဲ့ဟာဒီသ်တော်ဖြစ်တဲ့အစ္စလာမ်တာဒနာတော်ကလည်းတိုက်တွန်းရတဲ့အရွယ်ရောက်လာပြီးကိုသားသမီးကိုနိကာလုပ်ပေးနိကာကိုရှရီအတ်နဲ့ဆွန်နတ်အတိုင်းလုပ်ပေးမယ်ဆိုရင်အဲ့ဒီနိကာကိုအကြောင်းခံပြီးတော့အလ္လာဟ်ဘာကတ်ကိုချီးမြှင့်တော်မူမယ်စီးပွားရေးထဲမှာချောင်းလဲမှုကိုအလ္လာဟ်ချီးမြှင့်တော်မူမယ်အင်ယကူနူဖူကာရာယုဂလီဟီမူလာဟူမင်ဖဒလီအလ္လာဟ်ကမိမိရဲ့ဖဒလ်နဲ့ဂနီဖြစ်အောင်လုပ်ပေးမယ်ကျွဲဝအောင်ချမ်းသာအောင်ပြည့်လည်အောင်လုပ်ပေးမယ်လို့အလ္လာဟ်အမိန့်ရှိထားတဲ့ရှရီအတ်ဆွန်နတ်ကိုရှေ့မှာထားပြီးတော့တာသမီးကိုနိကာလုပ်ပေးအဲ့ဒီမှာအလ္လာဟ်ကဘာကတ်ကိုချီးမြှင့်တော်မူမယ်အဲ့ဒီကနေတာကုံသမီးကိုယဒနာတွေကိုအလ္လာဟ်ကချီးမြှင့်တော်မူမယ်အဲ့ဒီတာသမီးကကိုယ့်ရဲ့မျက်စိကိုအေးစေလိမ့်မယ်အဲ့ဒီတာသမီးကတနေ့ကိုယ်ကွယ်လွန်ပြီးတဲ့နောက်မှာကိုယ်တော်ဆက်ကိုင်ဂျာရီယာဖြစ်လိမ့်မယ်ဒီနေ့မန္တလေးရောက်နေတယ်မန္တလေးမှာနေကတခုအဲ့ဒီနေကမှာဒီကောင်းစင်နဲ့တာသနာစကားတွေကိုသင်ပြခဲ့တယ်ဝါအခရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဘ်အလ်အာလမီန်ဝဆလာမ်အလိုင်ကွမ်ဝရဟမတူလာဟီဝဘာရကာတူ